အရင်နေ့ကသင်ခန်းစာလေးကိုကျွန်တော်ဆက်သွားရအောင် ကျွန်တော်အရင်နေ့ကဒီပိုင်းအထိကျွန်တော်ပြီးခဲ့တယ် ကျွန်တော်အခုဒီအုပ်ထုပ်ပိုင်းလေးပြည့်လို့ ပထမကေ ထပ်ယူလိုက်တယ် control a ဖြည့်ပြီးတော့ student ပုံသဏ္ဍာန်လေး အလဲကို click ချက်နေတယ် ပြီးရင် keyboard က control ကိုဖြည့်ပြီးတော့လှည့် control ဖြည့်ပြီးတော့လှည့်ခြင်းအပြင် ကျွန်တော် mouse တစ်ခါလှည့်တိုင်းမှာ 15 degree 15 degree သွားတယ် ရှောင်းလေးတစ်ခုကျွန်တော်ပေးလိုက်တယ် အမဲရောင်လေး အဲ့နောက်ကျွန်တော်စာရိုက်မယ် dash 2 အဲ့ဒီတော့ကျွန်တော်စာရိုက်ပြီးလို့ရှင်ရင်ကျွန်တော် 4000 ဆန်တဲ့ font ကိုဒါရွေးချယ်လိုက်ဒါကတော့ကိုနှစ်သက်တဲ့ font ကိုရွေးချယ်ပါဒီနေရာမှာ escalate နည်းနည်းလေးဝေးနေတာတွေ့တယ် ဒီ shape 2 လေးကိုတုံးပြီးတော့ဒီအောက်ကအမှတ်ကလေးကိုရွှေ့မယ်ရွှေ့တဲ့အခါ control a ဖြည့်ပြီးတော့ဖြောင်းဖြောင်းလေးတဒန်းနဲ့သွားလိုက်အဲ့တော့ကျွန်တော်တို့ကစလုံးတွေကိုကွဲတော့မှာတလုံးတလုံးစီမှာသူတို့ရဲ့ point လေးတွေပါတယ်ဒီ point လေးကိုသုံးချပြီးတော့ကိုကြိုက်တဲ့နေရာကိုဒီထဲမှာတွေရွှေ့လို့ရတယ်စာအုပ်လည်းမပြတ်စေဘူးခွဲစရာလည်းကျွန်တော်မလိုဘူး ဒီတော့ဒီအားလေးကိုပြောပြလိုက်တာအဲ့ဆက်ပြီးတော့နောက်ထပ်တစ်ခါတောင်းမတ်စတူဂန်တခုထပ်ယူလိုက်တယ်တောင်းမတ်စတူဂန်တခုယူပြီးတော့ shape 2 လေးနဲ့ဒီတောင်းမတ်စတူဂန်လေးကိုပြုပြင်ခြင်းတယ်အဲ့လိုပြုပြင်ခြင်းလို့ရှိရင်ကျွန်တော်အသုံးပြုမှာ convert to calf ရှေ့တူလေးနဲ့ဒီနှစ်ခုလေးကိုလှမ်းပြီးတော့နည်းနည်းချင်းဆိုင်စလက်မှတ်လိုက်တယ်စလက်မှတ်ပြီးတော့ကျွန်တော်ဟိုရှေ့တူရဲ့အပေါ်ကဒီ ချုံးနဲ့ကနှစ်ဖက်တစ်ပြိုင်နဲ့ဖြစ်ချင်တဲ့အတွက်ရှစ်ကိုဖြည့်ပြီးတော့ချုံးမယ်အဲ့တော့ကွယ်တော်ထဲမှာဘာတွေပေးထားသလဲဆိုတော့ပွိုင်းတွေကိုလည်းချုံးတာချဲ့တာတွေလို့လို့ရတယ်ဆိုတာပါပဲဆိုလိုတာကဟိုက်ဒီဗိုင်းနဲ့ဟိုက်ဒီဗိုင်းနဲ့ကိုမှားလိုက်တယ်ဟိုက်ဒီဗိုင်းကိုဒီမှာသူ့ကိုဖွင့်လိုက်ခြင်းအပြင်ဒီဘောက်စ်လေးကျွန်တော်ပေါ်လာ ပေါ်လာရင်ကျွန်တော်လုတ်ချင်တာကြီးကျွန်တော်လုတ်လို့ရပြီကိုပုံပုံမဲ့ပေါ်မှာမူတည်ပြီးတော့ point တွေကိုတားလေးတီးတန့်အလုပ်လုပ်လို့ရတယ်ဆိုတာကိုပြတာပါအဲ့နောက်ဒီမှာ click chair right click to calf ဘောဘက်ကိုကျွန်တော်ဆွဲယူလိုက်တယ်ဟိုက်ပုံစံလေးကျွန်တော်ပြုလုပ်ပြီးလို့ရှိရင် ပြလို့ပြလို့ရှိရင်ဟောဒီအေဒီအက်ဆိုတဲ့စလုံးကိုဒီပုံစံပြုပြင်လိုက်ပြုပြင်မှုအတွက် object sorry ပြုပြင်မှုအတွက် effect တဲ့က envelope ဆိုတာကိုကျွန်တော်ဖွင့်ထားမယ် envelope ဖွင့်ပြီးတော့ဟော ADS စလုံးကို select မှတ်ထားမယ် ပြီးရင်ဟောဒီ create from ဆိုတဲ့ဒီ cloud လေးနှိပ်ပြီးတော့ ဒီပုံစံတိုင်းကျွန်တော်ယူမှာပါလို့ပြောလိုက်တာအဲ့လိုပြောလိုက်ရုံနဲ့ဒီမှာပုံသဏ္ဍာန်လေးရောက်သွားပြီဖြစ်သွားပြီလားဆိုတော့မဖြစ်သေးဘူး apply ဆိုတာလေးနှိပ်ပေးရအောင်မယ်ဟောဒီစလုံးကဒီပုံစံတွင်းယူလိုက်ခြင်းပဲဖြစ်ပါတယ်အဲ့တော့ကိုလိုချင်တဲ့ပုံစံတွေကိုဒီနေ့အတိုင်းတွင်းယူလို့ရတယ်ဒီဘက်ကိုလာလိုက်တယ်လာလိုက်တော့သူနဲ့ဟောဒီနောက်က
ကိုယ့်ရဲ့အောက်လိုင်းရဲ့ထူသည်တဖြည်းဖြည်းနဲ့ထူးလာလေအပြင်ဘက်ကိုကွတ်တာရှိတယ်အပြင်ကိုကွတ်တာရှိတယ် ကိုယ့်ရဲ့အောက်လိုင်းရဲ့ထူသည်တဖြည်းဖြည်းနဲ့ထူးလာလေအပြင်ဘက်ကိုကွတ်တာရှိတယ်အပြင်ကိုကွတ်တာရှိတယ်ကိုယ့်ရဲ့အောက်လိုင်းရဲ့ထူသည်တဖြည်းဖြည်းနဲ့ထူးလာလေအပြင်ဘက်ကိုထူသွားလေဆိုရင်တော့အတွင်းကပုံစံနဲ့ပြတ်မှာမဟုတ်ဘူးအဲ့ရဲ့ ဟုတ်ပြီဆက်ပြီးတော့ဟောဒီကဘာလုံးနေရာလေးကျွန်တော်ဆက်သွားမယ်ကဘာလုံးနေရာလေးကိုဆက်မသွားခင်ကျွန်တော်စတူရန်ခုယူမယ်စတူရန်ဖြစ်ချင်ပါတယ်ဆိုရင်ကီးဘုတ်ကကွန်ထရိုးလေးကိုဖိမယ်ကွန်ထရိုးလေးကိုဖိမယ်ဖိပြီးတော့အပြာရောင်လေးကျွန်တော်ပေးထားလိုက်မယ် ပေးထားလိုက်ပြီးတော့ဒီထဲကဖရီဟန်ဒူလေးနဲ့ဒီထဲမှာကျွန်တော်ကမြေပုံလေးပေါ့ဒါတော့လေ့ကျင့်ခန်းလောက်တာဖြစ်တဲ့အတွက်မြေပုံလေးကိုကျွန်တော်အဆင်ပြေသလိုလေးပဲဆွဲပေးပါအဲ့တော့ဒီမြေပုံလေးမှာဟောဒီရတန်ကဲရဲ့ပြင်ပပက်တွေကို ကျွန်တော်ပုံတွေကရှာထွက်နေတယ်အဲ့ပုံတွေရှာထွက်နေရတွေကိုတစ်ခုနဲ့တစ်ခုကျွန်တော်ကွက်တီးတိလိုက်ခြင်းနဲ့ပုံတွေကိုဖြတ်တာတောက်တာတွေကိုရှေ့ပိုင်းသင်ခန်းစာတွေမှာကျွန်တော်ပြောခဲ့ပြီးဒီနေရာမှာဒီမြင်းပြတ်တွေကိုကျွန်တော်ဘယ်လိုဖြတ်မလဲဒီမြင်းပြတ်တွေကိုကျွန်တော်ဖြတ်ဖို့အတွက်ပုံရိပ်ကိုကျွန်တော် select မှတ်လိုက်တယ်မှတ်လိုက်ပြီးတော့ဒီထဲမှာ ခြေပိုင်းမှာပြုလုပ်ခဲ့တာဝေ့တစ်ခုနဲ့တစ်ခုပေါင်းဆက်တယ်ထွင်းတစ်ခုကနေတစ်ခုကိုဖြတ်ထုတ်တယ်ဟောနောက်မှာကွန်မန်းနေကြံသေးတယ်အဲ့ဒီထဲကကျွန်တော်ဒီကောင်လေးကိုသုံးမယ်သူ့နာမည်က back-from နောက်က area ကနေပြီးတော့တဲ့ရှေ့ရပုံရိပ်တွေကိုတိပြင်မယ်တဲ့နှိပ်ကြည့်တယ်ဟော အဲ့မှာနောက်ကအပြာရောင်နောက်ဆုံးအောက်ချက်ရှေ့နဲ့နောက်ဘလို့ခွဲလဲဒီပုံနဲ့အောက်ဆုံးမှာရှိတဲ့ကောင်ကဘက်ပဲပုံတစ်ပုံမှာကျွန်တော်ပုံတစ်ပုံရှိမယ်ပုံတစ်ပုံရှိမယ်ဥပမာနောက်ထပ်ပုံတစ်ပုံဆွဲတယ်ဟွာရဒီပုံနဲ့ဒီပုံဆိုရင် ဒီပုံကနောက်ကပုံဒီပုံကရှေ့ရပုံခုနကွန်မန်းကိုကျွန်တော်သုံးတဲ့အခါမှာနောက်ကနေရှေ့ကို back minus from ဆိုတော့နောက်ကနေရှေ့ရကောင်ကိုနှုတ်မှာဒီသဘောတရားပါဟုတ်ပြီအဲ့တော့ဒီသဘောတရားကိုနားလည်ပြီးဆိုရင်ကျွန်တော်ဟောဒီမြင်းအပြတ်တွေနဲ့အလုပ်လုပ်တဲ့အခါမှာ ဒီမြင်းနေမြင်းနေကိုကွက်တိဖြတ်တဲ့နီးကိုဒီသဘောတရားနဲ့ကျွန်တော်သုံးပါတယ်ဒီသဘောတရားနဲ့သုံးပြီးတော့နောက်တစ်ဆင့်တက်မယ်ဟောဒီအတွင်းထဲတွေကိုကျွန်တော်အရှောင်ဖြည့်ခြင်းတယ်အရှောင်ဖြည့်ဖို့နောက်ထပ် two တခု ရှိမယ် smart V2 နဲ့ကျွန်တော်ကိုလိုချင်တဲ့အရှောင်တွေရွေးတယ် click next ဒါဒီထဲတွေမှာဖြည့်သွားတယ် smart V2 နေတယ်
ကိုလိုချင်တဲ့ရောင်တွေရွေးပြီးတော့ဒီမှာဒါတွေဖြည့်သွားလို့ရတယ်အဲ့တော့ဒီနေရာမှာလဲကျွန်တော်မြင်းပြတ်တွေနဲ့ပုံတွေဆွဲတဲ့ခါမှာဒီလိုမျိုးရေးဆွဲလို့ရတယ်ဆိုတာကိုသိစေချင်ပါတယ်ကိုကြိုက်တဲ့ပုံတွေဒါဘလို့ရောင်ဖြည့်မလဲပြတ်တွေဟုတ်ပြီအဲ့တော့သင်ခန်းစာလေးကိုကျွန်တော်ဆက်သွားပါမယ်နေလိုက်တယ် ไม่เอาไหนเดไหนเดโอเคဒီပုံလေးကိုကျွန်တော်ကြာမဲ့ထားလိုက်တယ်စက်ဝိုင်းတဝိုင်းထပ်ယူတယ်ctrl p ပြီးတော့ဝိုင်းဝိုင်းလေးဟာဒီပုံကိုဒီပုံစံတိုင်းအသက်သွင်းမယ်အဲ့ဒီနေရာမှာလည်းသူတို့group ဖွဲ့ထားလိုက်မယ်ctrl g ဟာဒီ envelope box ကိုပဲသုံးမယ် create from ကိုလိုချင်တဲ့ပုံသဏ္ဍာန်နှိပ်လိုက်တယ်ဒီမှာတော့ရောက်သွားပြီတိုးတော်လည်းမပြီးသေးဘူး apply ကိုနှိပ်ပေးမယ် ဟာဒီပုံစံလေးဒါရရသွားပြီအဲ့တော့စဝိုင်းတို့စဝိုင်းနေကျွန်တော်ဒီလိုပုံစံသွင်းတဲ့အခါမှာတစ်ခါတလေမှာမိမိရဲ့ပုံဟာ ตัวเนี่ยอวัยตนันตัวอวัยตนันไลน์นี่เนี่ยดิโลไม่เปลี่ยนไปได้สิเอออะไรโหจนเราก็เปลี่ยนแปลงเปลี่ยนเสร็จมั้ยหอยกองโหดิสวายเนี่ยกดติเดยอมปุ๊บไอ้โหลปูจินปุ๊บไม่ปูรู้ส่วนจนเรา shape tool นี้เนี่ยกูก็ไล่ไปแล้วดีกองนี้กูหนีจริงๆตะคู่ๆတော့ลงออกดังแม้จนเราดีเนี่ยมาหอยกอง right click power click inside ဆိုပြီးဒီสวายเนี่ยကိုตัวไล่มั้ย ไอ้โลสไวน์เนี่ยตั่วပြီးတော့ไอ้สไวน์เนี่ยမှာအနာသက်တယ်နည်းနည်းလေးကြီးမယ်။ဘာကြောင့်လဲဆိုတော့ဒီနားလေးတွေမှာနည်းနည်းလေးလွတ်ထွက်နေလို့ right click edit power click ဆိုပြီးတော့အတွင်းက object ကို shift ကိုပြီးပြီးနည်းနည်းလေးချဲလိုက်ပြီးပြီးပြင်ဆင်ပြီးပြီးဆိုတော့ finish right click ထဲက finish ပေးလိုက်တယ်။ဒါဆိုရင်တော့တက်တက်ရဲရဲထွက်သွားပြီဖြစ်ပါတယ်။